လေးတွားကျင်တဲ့ဟာကတော့ဒီ Windows platform ပေါ်မှာအဓိကပေါ့နော်ဒီကျွန်တော်တို့ programming code တွေရေးတဲ့အခါအသုံးပြုလို့လွယ်တဲ့ဟာပေါ့နော် IDE တစ်ခုကိုကျွန်တော်တို့ install လုပ်ရအောင်နော်အဲ့ဒါကျွန်တော်တို့ဒီမှာလိုအပ်တဲ့ဟာကျတော့ကျွန်တော်တို့ဒီမှာ down ပေးအောင်နော်ဒီ Google Chrome လေးတွားမယ် Chrome ဒီ browser တစ်ခုပေါ့နော်အဓိက Google Chrome လို့တော့မဟုတ်ပါဘူး web browser တစ်ခုကိုလည်းတွားပြီးလို့ရှိရင်ခဏလေးပါတွားပြီးလို့မှာတွားလိုက်ပါမယ်ကျွန်တော်နည်းနည်းစကားလေးနေတော့အမှကျွန်တော်တို့ဒီမှာပါလိုအပ်တဲ့ဟာကြဒီမှာပေါ့နော်အမှကျွန်တော်တို့ပါ down လဲဆိုတော့ FCUB appline tab slide tab နော် appline tab ကျွန်တော်တို့ install လုပ်မှာအဓိကအမှ slide tab download ပေါ့နော် download slide tab ပေါ့နော်အဲ့ဒါကိုကျွန်တော်တို့ down မယ်ကျွန်တော်တို့က Windows မှာဆိုတဲ့အတွက် Windows ကျွန်တော်တို့အဓိကကျွန်တော်တို့64 ပြီပေါ့နော်အဓိကကျွန်တော်နောက်ပိုင်း version တွေကြတော့အဓိကဒီ Windows အဓိက Windows တွေကနောက်ပိုင်း Windows တွေကြတော့ဒီ64နဲ့လာအများတယ်ကျွန်တော်64ပဲOkay. Open for our no. Display tab no. Top add to display content menu next install me. Finish. Never. Cho nó tìm á Sublimetest rồi vậy này siêu ở nó mà open file location này cả Sublimetest đầu cho nó desktop shortcut luôn mình rồi mà send to mà create desktop shortcut nó mà bây giờ Sublimetest mà như này ba cái này ba từ dài nó từ dài là bây giờ này mà nhiều giờ vào biết sai vậy alo đi cái mà đấy